မင်္ဂလာပါဒလိုက် channel နေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်တော့အောင်ကိုမြင့်ပါဒီကဒီဗီဒီယိုလေးမှာတော့ငရုတ်သီး spray ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ငရုတ်သီး spray ဆိုတာကတော့ကိုယ်လာပြီးတော့မှတိုက်ခိုက်တဲ့လူကို defend အနေနဲ့ပြန်လဲခုခံတဲ့ပစ္စည်းလေးဖြစ်ပါတယ်ငရုတ်သီး spray ကိုသုံးလိုက်တဲ့ခါမှာဆိုရင်တိုက်ခိုက်တဲ့လူကယာယီအားဖြင့်တော့ကျွန်တော်တိုက်ခိုက်မှုရပ်တန့်သွားမှာဖြစ်ပါတယ်တိုက်ခိုက်မှုရပ်တန့်သွားချိန်မှာတော့မစ်ဆွေရဲ့သဘောတိုင်းပြည်လူကပြီးနိုင်တယ်လို့ပြန်ပြီးတော့မှခုခံလူကခုခံနိုင်ပါတယ်ဒါကတော့ငရုတ်သီး spray ရဲ့သဘောပါဒီငရုတ်သီး spray ကိုအရင်တော့ကတော့မိမသားတွေသုံးကြတာများပါတယ်ဒါပေမဲ့ခုချိန်မှာတော့ယောက်ျားတွေလည်းသုံးသင့်ပြီလို့ထင်ပါတယ်ခုချိန်မှာဆိုရင်တော့ခိုးတာတွေလူတာတွေအများများလာတဲ့အတွက်ကြောင့်မလို့ဒီပစ္စည်းလေးကယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဒီငရုတ်သီး spray ကိုစောင့်ထားသင့်ပြီလို့ကျွန်တော်ထင်ပါတယ်ဒီတော့ငရုတ်သီး spray ကိုအလွယ်ကူဆုံးပြုလုပ်တဲ့နည်းလေးကိုကျွန်တော်ဒီဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ဒီစိတ်ဝင်စားဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျာဒါကတော့ငရုတ်သီး spray ပြုလုပ်ဖို့အတွက်ငရုတ်သီးချမ်းမုံဖြစ်ပါတယ်ငရုတ်သီးချမ်းမုံကိုရွေးတဲ့အခါမှာအရန်ပူတဲ့အရန်ဆက်တဲ့ဟာကိုရွေးချယ်သင့်ပါတယ်ဈေးပေါ်တဲ့ငရုတ်သီးချမ်းမုံတွေဆိုရင်တော့အရန်ပူတာမျိုးအရန်ဆက်တာမျိုးတွေဖြစ်တတ်ပါတယ်အဲဒါကြောင့်မလို့ဈေးပေါ်တဲ့ငရုတ်သီးချမ်းမုံတွေဒါလေးသုံးလို့အဆင်ပြေမှာဖြစ်ပါတယ်ဒါကတော့ငရုတ်ကောင်းမုံပါငရုတ်ကောင်းကိုကိုယ်တိုင်ထောင်းပြီးတော့မှအမှုံပြုလို့ရတယ်လို့ခုလိုအသင့်အမှုံလုပ်ပြီးသားဟာကိုလည်းဝယ်ပြီးတော့မှအသုံးပြုလို့ရပါတယ်ဒါကတော့ငရုတ်ကောင်းမုံဖြစ်ပါတယ်ငရုတ်ကောင်းမုံနဲ့စောစောကငရုတ်သီးချမ်းမုံကိုဒီရေတံမှုထဲမှာထည့်မှာဖြစ်ပါတယ်ရေတံမှုထဲမှာထည့်ပြီးတော့မှရှာလကာရည်ရဲ့ကျွန်တော်တို့ရက်ပြန်ရည်ကိုအချိုးတူထည့်ပြီးတော့မှစိန်ထားမှာဖြစ်ပါတယ်စိန်ပြီးတော့မှထွက်လာတဲ့စိန်ရည်ကိုမှကျွန်တော်တို့ငရုတ်သီး spray ဖြစ်အသုံးပြုမှာဖြစ်ပါတယ်ဒါကြတော့ဒါကအရန်ကိုလွယ်ကူရိုးရှင်းနေတာဖြစ်ပါတယ်ဒါမှမဟုတ်ဝယ်တဲ့တခြားကကျွန်တော်တို့အသင့်လုပ်ပြီးသားကိုလည်းဝယ်ပြီးတော့မှအသုံးပြုလို့ရပါတယ်အသင့်ဝယ်ဖို့အဆင်မပြေတဲ့ခါမှာလည်းကိုယ်တိုင်လုပ်ပြီးတော့မှအသုံးပြုလို့ရပါတယ်တကယ်လို့ကိုယ့်ဘက်ကထပ်ပြီးတော့မှပူတဲ့ဆက်တဲ့နံတဲ့ဟာမျိုးတစ်ခုထပ်ပြီးတော့မှစိတ်ကူးထဲမှာပေါ်လာရင်လည်းထပ်ပြီးတော့မှပေါင်းဆက်ပြီးတော့အသုံးပြုလို့ရပါသေးတယ်ကျွန်တော်တင်ဆက်တဲ့ဒီဗီဒီယိုလေးမှာတော့၄မျိုးတည်းပဲဖြစ်ပါတယ်ငရုတ်သီးကတော့အဓိကပူဖို့ဖြစ်ပါတယ်ငရုတ်ကောင်းမုံကလည်းပူဖို့ဖြစ်ပါတယ်ပြီးတော့ရက်ပြန်ကတော့ကျွန်တော်အနှံ့နဲ့မှုန်သွားစေဖို့နဲ့မျက်စိဆက်သွားစေဖို့ဖြစ်ပါတယ်ရှာလကာရည်ကတော့ကျွန်တော်တို့နှာခေါင်းထဲကနေပြီးတော့မှအနှံ့ဆိုးတစ်ခုဖြစ်သွားအောင်လို့ကျွန်တော်ရှာလကာရည်ကိုပေါင်းထည့်ထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်ငရုတ်ကောင်းမုံပါဒါကတော့ကျွန်တော်ငရုတ်သီးနဲ့ငရုတ်ကောင်းမုံကိုရောပြီးတော့မှထည့်ထားတာဖြစ်ပါတယ်ဒါကတော့ရက်ပြန်မှာ85ရာခိုင်နှုန်းရှိတယ်90ရာခိုင်နှုန်း80ရာခိုင်နှုန်းစတဲ့ရက်ပြန်ဘယ်ရက်ပြန်ပဲဖြစ်ဖြစ်အသုံးပြုလို့ရပါတယ်ရက်ပြန်အပြင်းလေးကောင်းလေးပဲဖြစ်ပါတယ်ဒါကတော့စောစောကငရုတ်သီးချမ်းမုံနဲ့ကျွန်တော်ငရုတ်ကောင်းမုံတွေကိုကျွန်တော်ရက်ပြန်ထည့်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဗနီဂါလို့ခေါ်တဲ့ရှာလကာရည်ဖြစ်ပါတယ်ရှာလကာရည်ကိုလည်းစောစောကအရက်ပြန်နဲ့ဇာရူထဲမှာဖြစ်ပါတယ်ရက်ပြန်က10cc ထဲမှာဆိုရင်ရှာလကာရည်ကိုလည်း10cc ထဲမှာဖြစ်ပါတယ်တကယ်လို့ရက်ပြန်ကို20cc ထဲမှာဆိုရင်လည်းရှာလကာရည်ကိုလည်း20cc ထဲမှာဖြစ်ပါတယ်ရှာလကာရည်ကတော့အဓိကအနှံ့မှုန်သွားစေဖို့အတွက်ဖြစ်ပါတယ်မျက်နှာပတ်ဖြန်းခံလိုက်ရတဲ့အခါမှာဆိုရင်မျိုးလုံးထဲဝင်တယ်လို့နှာခေါင်းထဲကိုလည်းမှုန်ထူတော့မှာဖြစ်ပါတယ်ပြီးတော့အဲ့လေးမျိုးကိုရောပြီးတော့မှကျွန်တော်တို့တမအောင်မှွေပေးပါမယ်ဒ
ခုလိုတမမျှတာသွားပြီဆိုရင်တော့24နာရီစိန်ထားမှာဖြစ်ပါတယ်ခုဆိုရင်တော့24နာရီစိန်ထားတဲ့စောကငရုတ်သီးကျန်းမုံရည်ဖြစ်ပါတယ်ဒီငရုတ်သီးကျန်းမုံရည်ကိုကိုလိုတဲ့စပရေးဘူးထဲမှာထည့်ပြီးတော့မှအသုံးပြုရမှာဖြစ်ပါတယ်ဒါပေမဲ့လို့စပရေးဘူးအသုံးပြုတဲ့အခါမှာခေါင်းမပိတ်အောင်လို့ကျွန်တော်တို့ကရည်စစ်နဲ့အနေနဲ့အမုံမပါအောင်စစ်မှာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့ငရုတ်သီးချမ်းမုံရဲ့ငရုတ်ကောင်းမုံရဲ့ရှာလကာရည်ရဲ့အရက်ပြန်ရဲ့၄မျိုးပေါင်းထားတယ်ကျွန်တော်တို့ငရုတ်သီးစပရေးပြုလုပ်မဲ့အရည်ရပါပြီဒါလေးကိုကျွန်တော်တို့ဒီစပရေးဘူးထဲမှာထည့်ပြီးတော့မှအသုံးပြုမှာဖြစ်ပါတယ်စပရေးဘူးကတော့ကြီးကင်တာတဲ့ခက်သေးသေးလေးကင်တာပို့ပြီးတော့မှတင်တော်မယ်လို့ထင်ပါတယ်သွားလျာမှာလည်းယူသွားလို့ရမှာဖြစ်ပါတယ်ဒီလောက်ဆိုရင်ရပါပြီခုဆိုရင်တော့အတင်သုံးလို့ရပြီဖြစ်တဲ့ငရုတ်သီးစပရေးပြုတ်တဲ့နည်းလေးပြပါပြီဗျာသွားလျာမှာအလွယ်တကူတည်ယူသွားလို့ရမှာဖြစ်ပါတယ်ဒါပေမဲ့လို့ဒီနေရာမှာတော့မိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေကိုဒီငရုတ်သီးစပရေးနဲ့စတာနောက်တာမပြုလို့ဖို့အတွက်တော့ကြိုတင်မြင့်တာရက်ခံချင်ပါတယ်ခင်ဗျာကြည့်ပြီးတော့ခြေနဲ့နှိမ့်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှိမ့်သက်ခဲ့ဆိုတော့ like လေးပေးပါဦးဗျတကယ်လို့မနှိမ့်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြပါမယ်